ကပြည်သူတယောက်ကနေပြီးတော့မှပြည်သူတယောက်ကနေပြီးတော့မှဒီမြန်မာပြည်ကိုအေးချမ်းကျင်တာငြိမ်းချမ်းကျင်တာတပ်မတော်ရဲ့အခုလက်ရှိလုပ်နေကိုင်နေတာတွေပြည်သူလူထုတွေအသိဉာဏ်ဖွံ့ဖြိုးအောင်ဒါလေးတွေကိုနားထောင်ပြီးတော့မှရအောင်သူကရေးပေးထားတာလေးကိုကျွန်တော်ပြန်ဖတ်ပြတာပါနော်ကျွန်တော်သူများရဲ့စကားကိုဟိုဟာဖြစ်ပြီးတော့မိញမ်းပြီးပြောတာမဟုတ်ပါဘူးကိုအုံနောက်မရှိနော်အုံနောက်ကအဆန်ချောင်းနော်တိုင်းပြည်နယ်လူမျိုးတွေလည်းဘာမှအကျိုးမပြုနော်ဒီဒေါ်စုကြည်ဆိုတဲ့အဖွားကြီးတယောက်ရဲ့မိုင်းတိုက်တာကိုမိပြီးတော့မှပြောချင်တာတွေပြောလှုပ်ချင်တာတွေလှုပ်နော်မွေးရပါမွေးရဟို85ဟိုဟိုအုံနောက်ကကြက်မပြေဘူးတမက်လိုနော်တကြက်မပြေဘူးနော်ဒီလိုကောင်းလေးဘာလို့ဟာတတိယရောတတိယရောမကဘူးဟမ်ဟုတ်ဒီကိုထုံချနိုင်ငယ်ဆိုတာလည်းပြောပြကြအောင်ဟမ်တော်တယ်မာနော်စစ်တာစစ်ကောင်စီရဲ့ဟမ်နေရာဖန်စီတပ်ဖြတ်မှုကိုခံစားရတယ်ဘာမှငါကပြည်သူတွေပါဝင်ထင်ရှားသူများအဆုံးနော်အဲ့လိုလေလည်းတီအန်ဒီရလားအဲ့ရှာကြီးဘလော့လိုက်မယ်ဗျာဘလော့ပြီးပြန်ပြောမယ်ခဏနေဒီကောင်ကဘယ်မှာဒီကောင်ထပ်မှန်လာပလေဒီထပ်မှန်လာမှာကျွန်တော်ဘလော့မယ်ကျွန်တော်မန်လိုက်ကြည့်နေဟိုဘလော့မယ်ခဏနေဒီကောင်တက်လာမလားဒီကောင်ထပ်မှန်ပါစေရှုတောင်းလေဟိုလူယုံမပြရတဲ့လူအောက်တန်းသားတွေလူအောက်တန်းသားတွေစံကုန်မြေလေးတွေနော်လူရမဝင်ချင်တဲ့မင်းတို့နဲ့မင်းတို့ငါတို့ဒီလိုက်တွေမှာလူရလာဝင်ချင်လို့မရဘူးနော်မင်းတို့ခွေးတို့ဘောက်ကနေပဲမင်းတို့ဟောင်းလို့ရမယ်နော်ခွေးတို့ဘောက်ကနေဟိုကိုမိမွေးပါမွေးယုံမပြရဲဘူးဖာသမားနဲ့ဝန်ရမ်းပြေးနဲ့လှုပ်ပြီးတော့မှမွေးထားတယ်နော်ကောင်းနေယုံပြပြီးတက်ခိုင်းအောင်သူတို့ကတော့မချိတ်ပဲနဲ့ကျွန်တော်ဘယ်ကိုယုံပြပြီးတက်ခိုင်းအောင်ကျွန်တော်ပြောစရာရှိသေးတယ်နော်ကျွန်တော်ပြောအောင်မယ်ဒါကဒီပြည်သူလူထုတွေဩဒီကောင်လားဩရပဲကောင်းနေရ NUG နေဦးတော်လိုင်းအလံနဲ့ကောင်းနေအဲ့လိုဆိုတဲ့ကဆန်ချောင်းနဲ့ကောင်းနေအဲ့ကောင်းနေဘလော့ပလိုက်ဖင်လေကောင်းတော့မယ်လေစစ်ဘီရင်ကာချုပ်ကြီးနိုင်ငံတော်ဝန်ကြီးချုပ်ကားတဲ့နိုင်ငံတော်ဝန်ကြီးကထိန်ခင်းနေတယ်ဟုတ်တယ်ကထိန်ခင်းနေတဲ့ပုံတွေလည်းမြင်ပါတယ်ခင်ဗျာတက်မတော်ဟိုပါလေကြီးရည်လေးမိသားစုလားမြင်တာပေါ့အကိုရေနော်မြင်တာပေါ့မြင်တာပေါ့ကျွန်တော်တို့မြင်တာပေါ့မြင်တာဘောကာဝေးဦးကြီးချုပ်အဲကျွန်တော်အဲ့တော့ဒီမှာဟိုပြည်သူလူထုရဲ့ဟိုဟာလေးပေါ့နော်အဲကျွန်တော်ပြောစရာလေးရှိတယ်ခဏဆောင်မင်္ဂလာပါကိုဘုန်းနဲ့ဒီနေ့အခြေအနေတွေဘယ်လိုလဲဗျစစ်တပ်ကလှုပ်တာတွေအားမလို့အားမရဖြစ်လာပြီဗျာတဲ့ရှိတဲ့လက်နက်တွေထုတ်သုံးမှာတော့လားတဲ့အဲဒါလည်းပြည်သူလူထုရဲ့အတန်ပေါ့နော်ဟုတ်ပြီနောက်တော့ဒီနေ့ကျွန်တော်ပြောချင်တာကတော့ဒီမှာစာစုလေးတစုအောင်စီဗုဒ္ဓတော်ဇော်သေးဟိုကပြောမိတော့မလို့ကဲအားလုံးနားတော်မှာပေါ့နော်ဒီစကားလေးတွေအကျိုးရှိပါတယ်ကျွန်တော်ကဒါကပြည်သူတယောက်ကနေပြီးတော့မှအဲပြည်သူတယောက်ကနေပြီးတော့မှဒီမြန်မာပြည်ကိုအေးချမ်းကျင်တာငြိမ်းချမ်းကျင်တာတပ်မတော်ရဲ့အခုလက်ရှိလုပ်နေကိုင်းနေတာတွေပြည်သူလူထုတွေအသိဉာဏ်ဖွံ့ဖြိုးအောင်ဒါလေးတွေကိုနားထောင်ပြီးတော့မှရအောင်သူကရေးပေးထားတာလေးကိုကျွန်တော်ပြန်ဖတ်ပြတာပါနော်ကျွန်တော်သူများရဲ့စကားကိုဟိုဟာဖြစ်ပြီးတော့မိញမ်းပြီးပြောတာမဟုတ်ပါဘူးဒါပေမဲ့ញမ်းပြီးလည်းပြောပေးရမှာပေါ့ဒါကတော့သူရေးပါကိုကြီးကိုဖုံးနဲ့မင်္ဂလာပါအကိုကြီးရဲ့လိုက်တွေကြီးဖြစ်နေတဲ့ညီငယ်တယောက်ပါတဲ့အကိုကြီးရဲ့စိတ်နေစိတ်ထားရည်ရွယ်ချက်တွေကောင်းမွန်နေခြင်းကအကိုကြီးရဲ့လိုက်တွေကိုကြည့်နေရခြင်းအကြောင်းရင်းပါတဲ့ကျွန်တော်ကဝါစိမ့်နီးပြအယောင်မရှိတဲ့အေးချမ်းစွာနေလို့တဲ့ပြည်သူတယောက်ပါအကိုကြီးတို့လိုချေထွက်ပြောနိုင်တဲ့အနေသားမရှိလို့တဲ့အခုလိုချက်ပေါက်ကနေကွန်မန့်လေးပေးရခြင်းဖြစ်ပါတယ်တဲ့နံပါတ်1အနေနဲ့ပြောချင်တာကမြမတက်မတော်အပါဝင်လက်လက်ကင်တွေရဲ့သဘောထားပါတဲ့မြမတက်မတော်သဘောထားကငိမ့်ချမ်းလိုတဲ့ဆန္ဒဖြင့်ရွေးကောက်ပွဲအမြန်ချင်းပါရေးနဲ့အတူအန်စီရေးပြက်ခတ်ရစေးရေးအတူတကွလက်မှတ်ရေးထိုးဖို့အမြဲကမ်းလှမ်းနေရှိပါတယ်တဲ့သို့တော်တဲ့လက်လက်ကင်တခြားသောလက်လက်ကင်သဘုံအားလုံးကိုတဲ့အားလုံးလိုလိုအကျန်းဘက်ကိုအကျမ်းဖက်ရေးကိုသားတဲ့ဒီဇိုင်းမမတ်ရှေ့တိုးလာကြပါတယ်တဲ့ခုတဘုံကောင်းဆောင်ထုံးမြတ်နိုင်ကလေးတဲ့ CNN Channel မှာတဲ့သူတို့သဘောထားကို
ချပြလာပါတယ်တဲ့တကယ်လို့မြန်းနဲ့သူတို့ကိုတဲ့တရုတ်ကကူညီခဲ့မယ်ဆိုရင်နေပြည်တော်တောင်တိမ့်ပစ်လိုက်ပြီလို့ပြောလာပါတယ်တဲ့လက်နက်ရှိတိုင်းအင်အားရှိတိုင်းဒါတိမ့်ကြရကြေးဆိုရင်ခွေးနေကြတော့ရှိမှာမဟုတ်ဘူးဆိုတာအဲ့ခွေးမသိရှာဘူးတဲ့သူတို့ပြောတော့သူတို့ပြည်နယ်အတွက်လက်နက်ကင်ပါတယ်ဆိုပြီးတော့နေပြည်တော်ကိုဘာမှထည့်ပြောစရာအကြောင်းမရှိဘူးတဲ့ဖြစ်လည်းမဖြစ်နိုင်ဘူးတဲ့အကိုကြီးကိုတဲ့ကတော့ပါရဲ့တဲ့ဒီကောင်တွေကတဲ့တနာလိုတဲ့ဂွေယူပေးကင်တာကိုတဲ့ဥပါညှစ်ချင်တဲ့ကောင်တွေတဲ့နောက်ပြီးတဲ့ဒန်းတူအခွင့်အရေးမပေးလို့ဆိုပြီးတဲ့မိမလို့မိမရလီစဲပြောနေကြသေးတယ်တဲ့ဒန်းတူအခွင့်အရေးမရဘူးပြောရအောင်တဲ့ရခိုင်တွေကချင်တွေဘယ်လူမျိုးတွေကိုရန်ကုန်မှာမန္တလေးမှာနေပြည်တော်မှာဘယ်မျိုးမှာမဝင်ရမနေရစီးပွားရေးမလုပ်ရပညာမသင်ရဘယ်ဘာသာမကိုးကွယ်ရဆိုပြီးတတ်မှတ်ထားတာရှိလားဗျာတဲ့အခွင့်အရေးကြလိုလာတဲ့ပုံပြီးရခြင်းတယ်တဲ့ဒီနိုင်ငံတိုးတက်ရေးဒီနိုင်ငံအရွှေ့ကိုကြားတဲ့ဝိုင်းတွန်းကြဖို့မစင်စားကြဘူးတဲ့ကိုပြက်လုပ်ငန်းအပြတ်မောက်လုပ်ငန်းတွေကိုပဲလုပ်နေကြတယ်တဲ့ဒီနိုင်ငံတိုးတက်ရေးမပြောနဲ့အောင်နဲ့ဘယ်ပြည်နယ်ဘယ်မြို့ဘယ်ရွာဘယ်ရက်ွက်အတွက်ဒီကောင်တွေဘာလုပ်ခဲ့ပြီးဘူးလဲတရားချိုးမယ်မိုင်းထောင်မယ်လမ်းပြတ်မယ်လူတက်မယ်ဒါပဲတက်တဲ့ကောင်တွေတဲ့ဒါတော်နဲ့နိုင်ငံတီထောင်ရေးမာတဲ့သူတို့မထဲလို့ဆိုပြီးအော်သေးတယ်တဲ့ဒီကောင်တွေရှိတဲ့နေရာဒုက္ခရောက်ကြတာပဲတဲ့ဒီကောင်တွေဖြည့်ဆည်းလို့နိုင်ငံတော်ကြီးပြိုကွဲမသွားပြီမဲတဲ့ဒီကောင်တွေကြောင့်နိုင်ငံတော်တိုးတက်မှုနှောင့်နှေးတာကတော့မြေကြီးလက်ကမလွယ်ဘူးမှန်ပါတယ်တဲ့တဘုံတကံတွေရဲတဲ့သဘောထားဆန္ဒဟာတဲ့သူတို့ပြည်နယ်ရရှိရေမဟုတ်ပါဘူးတဲ့တိုင်းပြည်မတည်ငြိမ်ကြီးဒါမှသခိုးလူဆိုးလူနိုင်တပိုင်းနိုင်တပြားတိုက်လို့ရမှာဆိုတဲ့အနေထားပါတဲ့အမှုချမ်းစည်းတာတော့နဲ့ခေအလိုက်ခေါင်းစဉ်ပြောင်းထားသေးတယ်တဲ့ဗါတဲ့တဲ့အလူခံတာပါဆိုပြီးတဲ့မလိမ့်တစ်ပတ်လုပ်သေးတယ်တဲ့လက်နက်ကိုအလူခံပစ္စည်းအဖြစ်တဲ့ဘေဖရားကများဟောခဲ့လေအတိတ်ပဲမရှိတာတွေပါတဲ့ဒီလက်နက်ကင်တဘုံတကံတွေရဲတဲ့ပြောစကားကိုယုံနဲ့ပညာမဲ့ပညာအတန်းပညာမတက်တဲ့လူဘိန်းအချို့ကလည်းရှိသေးတယ်တဲ့အဲ့လိုအံ့ဩလို့မဆုံးဘူးတဲ့လွန်ခဲ့တဲ့နှစ်20လောက်ကကျွန်တော်ဆရာပြောဘူးတဲ့လူတန်းသားတစ်ခုရှိတယ်တဲ့ဘာလဲဆိုတော့အလိန်ခံလူတန်းသားပါတဲ့အဲ့လူဘိန်းတွေကအလိန်ခံလူတန်းသားတွေပေါ့အကိုကြီးကြီးတဲ့အဲ့ဒီလူတန်းသားတွေပျောက်အောင်များများပြောပေးပါလို့တောင်းဆိုပါတယ်အကိုကြီးတဲ့နံပါတ်1ကရွေးကောက်ပွဲကိစ္စပါတဲ့ရွေးကောက်ပွဲများလုပ်နိုင်ရင်သိတ်ကောင်းမယ်တဲ့ကျွန်တော်တို့လည်းတဲ့အကိုကြီးနဲ့တူတာတစ်ခုရှိပါတယ်တဲ့ဘာလဲဆိုတော့တဲ့မဲမပေးဘူးတဲ့ပြီးခဲ့တဲ့ရွေးကောက်ပွဲတုန်းကဘယ်ပွဲမှမဲမပေးခဲ့ဘူးတဲ့ဘာလို့လဲဆိုတော့တဲ့ဘယ်ပါတီကိုမှမကြိုက်ရဲတဲ့ကြိုက်တဲ့ပါတီဆိုလို့တဲ့6ပါတီပဲရှိတယ်တဲ့မှတ်ချက်ကလားမဟုတ်ပါတဲ့ဒါပေမဲ့တဲ့ဒီလာမဲ့ရွေးကောက်ပွဲမှာတော့မဲပေးပြအောင်ကိုပေးမှာဗျာတဲ့ကျွန်တော်တို့ပြည်တော်စုတမရမြန်မာနိုင်ငံတော်ပါတဲ့တိုင်းပြည်အပေါ်စေတနာထားနိုင်တဲ့တမရကောင်တက်ရောက်တော့မရှိမဖြစ်လိုအပ်ပါတယ်တဲ့ရွေးကောက်ပွဲကိုမှလက်မခံကြရင်လက်နက်ကင်တွေကြားငတ်တလဲပြက်တလဲကြီးလန့်စာစားနေရအောင်မှဖြစ်ပြီးတိုင်းပြည်တိုးတက်မှုနှောင့်နှေးနေပါအောင်မယ်တဲ့ဒါကိုတဲ့အလိန်ခံလူတန်းစားလူဘိန်းတွေနားရောက်အောင်နားလေအောင်များများပြောစီခြင်းပါတယ်တဲ့လက်ရှိနာဆကကတဲ့ Constitution 2008ပုံမှ419 419နောက်421 425တို့အရဥပဒေနဲ့အညီအာဏာထိန်းတဲ့အဆင့်မှာတဲ့ဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်ကိုဖြတ်ပါနဲ့အော်နေတဲ့မိမဆုံးမဖာမဆုံးမအလိန်ခံလူတန်းသားလူဘိန်းတွေကိုလည်းသိအောင်ပြောပြပါတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြတ်တာနဲ့နာဆကကအာဏာသိမ်းပြီးသားဖြစ်သွားမယ်ဆိုတာကိုလည်းထည့်ပြောပေးစီခြင်းပါတဲ့အာဏာထိန်းတာနဲ့အာဏာသိမ်းတာလည်းသူတို့မကွဲကြဘူးအကိုကြီးတဲ့ဘာပဲဖြစ်ဖြစ်ကျွန်တော်တို့လိုမြန်မာပြည်မြန်မြန်ငြိမ်းချမ်းကျင်သူတွေလည်းရှိမှာပါလို့မျှော်လင့်အကိုကြီးကိုအားပေးနေတဲ့မဲမပေးဘူးသေးတဲ့သူတယောက်မြမပြည်ကြီးအမြန်ဆုံးငြိမ်းချမ်းပါစေတဲ့ကဲကြားတဲ့အတိုင်းပဲရေးထားတာကတော့နော်အဲ့တော့ကြတော့ရေးထားတာတော့အရေးသားတော့ကောင်းပါတယ်နော်အဲ့ကောင်မမြင်ရဘူးရခိုင်တွေ၄ပဲစစ်တဲ့လေပုံရခိုင်ပြီးနဲ့ရခိုင်တွေအကောင်ဘလို့ပလိုက်ပြီးနော်အဲ့တော့ကြတော့
ကောင်းလိုက်တဲ့မက်မဟုတ်ဗျာ။ तू ကကျွန်တော်ကိုဟိုမှာ messenger ချက်ပေါက်မှာလာပို့တာပေါ့နော်လာပို့တာနော်သူရေးသားတာတော်တော်ကောင်းပါတယ်နော်သူရေးသားတာတော်တော်ကောင်းတယ်နော်အဲ့တော့ကြတော့အာနာသိမ့်လိုက်လို့ရှိရင်ကျွန်တော်စွန့်လာလေအဲ့အကြောင်းမလို့ကျွန်တော်အခုမှဖတ်ရင်းနဲ့ပြန်ပြောတာသိမ့်ပလိုက်ရမှာသိမ့်ပလိုက်ပြီးတော့ခင်ရင်ဘက်ကသတင်းလေးတွေ့လို့ဟုတ်ကဲ့ကျွန်တော်ကြည်ပေးမယ်ဗျာနော်မင်္ဂလာညချမ်းပါကိုဘုန်းကြီးတဲ့ခုရက်ပိုင်းကနေလေးစကန်းတို့မော်ခီစကန်းတို့ကိုဒရုန်းပုံးတွေချနေတယ်တဲ့အခုလဲတဲ့မော်ခီစကန်းကိုဒရုန်းချနေတယ်ထူခြားပြည်စင်တကူကားတဲ့တပတ်ကန်ဒုက္ခတွေစကန်းတွေမှာ KNU စစ်သားဟောင်းတွေကိုပြန်စုနေတယ်တဲ့အင်အားကတော့အများသားပေါ်တဲ့ဂယူးဆိုင်ဖို့လိုအပ်နေပြီတဲ့လွတ်တဲ့နေရာလုတ်ဖို့သွေးလို့စမ်းနေတယ်တဲ့ဒရုန်းပုံးတွေလွတ်ပြီးတော့ပေါ်တဲ့ကရင်ဘက်ကသတင်းလေးတွေသတင်းတွေ့လို့တဲ့ရှေတန်းရောက်ရဲဘော်တွေဂယူးဆိုင်ပြီးဖို့ပြောပေးပါအကိုရေးတယ်ကဲရှေတန်းရောက်ရဲဘော်တွေဂယူးဆိုင်ကြနော်မသတင်းပေးရလူကတော့သတင်းပေးကြတယ်။နောက်ဒီမှာကျွန်တော်တို့ဖတ်ပေးမယ်။ဟမ်။လူဝင်မာလာ3ရက်နေ့နနေ့ပိုင်းမှာဂွေတိုင်းခံကောမြို့ခံကောမြို့နယ်12မိုင်အကွာရှိမင်းရွာရဲစခန်း CNF PDF ပူးပေါင်းအဖွဲ့များကလည်းတိုက်ခိုက်သိမ်းပိုက်ခဲ့တဲ့ရဲတပ်ဖွဲ့ဝင်10ယောက်အရှင်ဖမ်းဆီးခံခဲ့ရတယ်တဲ့။ကဲ။နော်အဘတို့ကြားပါသေးလို့ပဲပြောချင်ပါတယ်ဗျာနော်။အဲ့တော့အကိုရေးတဲ့ DD အကောင့်ပြောင်းသွားတာလားလို့မေးလို့မတွေ့လို့ဟုတ်ကဲ့ DD အကောင့်ပြန်ပေးမယ်နော်ကျွန်တော်ကဇော်ဘုံရင်းမှာပဲနော်ကျွန်တော်ဇော်ဘုံရင်းမှာပဲ DD မှာလည်းဇော်ဘုံရင်းလို့လားရိုက်ရှာလိုက်ပါနော်တွေ့ရပါလိမ့်မယ်နော်အခုကျတော့ညီမလေးယောက်ျားကကချင်းပြည်နယ်ဒွန်ဘတ်စခန်းမှာအားတဲ့သူလည်းလန့်နေတယ်တဲ့စဘာမထွက်ငါမထွက်တဲ့နေရာတွေဟိုးအဝေးကြီးတွေမှာအကျဉ်းသွားတွေနဲ့ပစ်ထားတယ်တဲ့စဘာမထွက်ရင်ကြော်ခိုင်းနေတဲ့သူတို့ရထားတဲ့ဘာညာငွေတွေနဲ့တဲ့စဘာဝယ်ထဲကြတာပေါ့တဲ့ဒီလောက်ဖြစ်ပြနေတဲ့အခြေအနေတွေတိတိကျကျနေတဲ့စခန်းသိမ်းသိမ်းနေတဲ့နော်ပြောတာပြောပြတာပါမောင်လေးရေတဲ့မခံစားနိုင်တော့ဘူးတဲ့ဝန်ထမ်းတွေထွက်ပြေးကြတော့မယ်တောင်ကြားနေရတယ်တဲ့ကဲနော်ဒါကတော့မသိဘူးသူများရေးတာပြောပြတာကျွန်တော်လည်းကျွန်တော်ရေးတာလည်းမဟုတ်ဘူးနော်အဲ့တော့ဘာလို့သိနေလဲဆိုတာပဲနိုင်ငံတော်အစိုးရလူကြီးမင်းတွေပဲစဉ်းစားပေါ့နော်ဝန်ထမ်းတွေဆိုတာကဘာဝန်ထမ်းတွေလည်းမသိဘူးဗျအချင်းဦးစီးတွေလားရဲတွေလားတော့ကျွန်တော်မသိဘူးပေါ့နော်အချင်းဒီမှာဟိုအချင်းသားရင်နဲ့ထားရဲဆိုတော့အချင်းဦးစီးဝန်ထမ်းတွေနေမှာပေါ့ဝန်ထမ်းတွေထွက်ပြေးကြတော့မယ်လို့ကြားနေရပြီတဲ့နော်ဟိုအမရဲ့မှတ်တော်မှာတဲ့ထွက်ပြေးလာမလို့တဲ့ထောင်ကြရင်ကြပါစီတော့တဲ့မခံစားနိုင်တော့လို့ပါမောင်လေးရဲတဲ့ဟုတ်တယ်အဲ့ဒါလည်းဖြစ်နိုင်တာပဲနော်အဲ့တော့ဘာလို့တင်လဲဆိုတော့ကိုယ့်ဘောက်ကိုပဲစဉ်းစားကြတော့ပေါ့ဗျာကျွန်တော်တို့ကတော့ဟိုတွေ့ရတာတွေအကုန်ဖတ်ပေးမှာပဲနော်ဒီများတဲ့ရင်းတွေလာပြီးအများကြီးနော်လင်းရင်ကားတဲ့အိမ်ကိုတွေကိုပြစ်ရမှာတဲ့လင်းရင်ကားတဲ့အိမ်တွေကိုပြစ်ရမှာတဲ့ရွာထဲမှာ PDF တွေပဲရှိတယ်တဲ့ခုတော့စကန်းကြသွားပြီတဲ့စကန်းကအကုန်တည်ပလားပဲရင်နာရတယ်တဲ့စကန်းထဲဝင်ပြီးတဲ့လုံးတက်ကြတာလေတဲ့အကုန်တည်ပြီထင်ပါတယ်တဲ့ကလေးမြောက်ပိုင်းတောင်ပိုင်းတိုက်ပွဲအကုန်ကြပါတယ်တဲ့အခုမနေ့ပိုင်းကြတာပါတဲ့သတင်းကြားရုံနဲ့တော့ရင်နာနေပါတယ်တဲ့အစတွေကစုပ်ပေးရမယ်စကန်းတွေပါတဲ့ PDF တွေကအင်အားများပါတယ်တဲ့ကလေးမျိုးကတမျိုးလုံးနေပါ PDFPDF အားပေးတွေပါတဲ့ကျမကလေးမျိုးသူပါတဲ့နော်မြောက်စည်းရွာကကျမဘိုးဘွားဒီရွာပါတဲ့နော်အဲ့ဒါကိုပေါ့ကိုလှုပ်ချင်လို့မလှုပ်ချင်နေတော့တော့လည်းမသိဘူးနော်နော်ကျွန်တော်လည်းအဲ့ဒါတိရတယ်အကုန်ပြောပေးတာပဲနော်ရှင်းရောအဲ့ဒါပြည်သူတွေပြောပေးတာပဲရှင်းမြင့်တင်ပြီးကိုဘုံလေးဘာအပြင်မှာဘာတွေ့ချင်လဲကျွန်တော်အပြင်မှာတွေ့လို့ဘယ်လိုရအောင်ကျွန်တော်ကမင်းသားပဲလေစစ်ဗျူဟာလေးနဲ့စစ်သားဖွဲ့စည်းပုံလေးလေးပြောင်းတင်ပြီးတဲ့စစ်သားဆိုတာယူနီဖောင်းဝတ်လိုက်တာနဲ့ရွာနေရမှာတဲ့စစ်သားတယောက်ရဲ့တောက်ပမှုကယူနီဖောင်းဤကွေးမင်းအုတ်ထုတ်ဖနက်ကပတ်ပဲဖြစ်ပါတယ်တဲ့ဒါတွေကလည်းစစ်သားတယောက်ရဲ့စိတ်ကိုကြွစီတယ်တင့်တယ်စီတယ်ယနေ့ခေတ်မှာရှည်တန်းထွက်စစ်သားတွေချင်းကြားကြီးတွေနဲ့မဖြစ်တဲ့တော့ပါဘူးဗျာတဲ့စစ်ကြောင်းတွေထဲတဲ့တက်စုတွေရဲ့အပြည့်ဖွဲ့ရမယ်ခေရောက်နေပါပြီတဲ့တက်စုတစုကို35ယောက်အပြည့်ဖွဲ့စနစ်နဲ့တက်စိတ်တစိတ်ကို10ယောက်စုယုံက9ယောက်တက်စုအတွက်စနိုက်ပါတလက်နဲ့တက်စိတ်အတွက် M40 တလက်လက်နက်တွေတက်ဆင်ပေးပြီးဆက်သွယ်ရေးဟော်ကီတော်ကီတွေထုတ်ပေးပြီးအဆင့်မြင့်ပေးတင်ပြီးကိုဖုံးရေးတဲ့အပြင်မှာတွေ့ချင်ပါတယ်တဲ့အပြင်မှာတော့မတွေ့နိုင်အောင်ဗျာအပြင်မှာတွေ့လို့မရသေးဘူးကျွန်တော်ကဇက်လိုက်ဆိုတော့နည်းနည်းချိန်းတာများတယ်နော်
အပြင်မှာတွေ့ကျင်တဲ့လူကလည်းများတယ်ကျွန်တော်ကအဲ့တော့ကြတော့အပြင်မှာတော့တွေ့လို့မရသေးဘူးခဏဆောင်ပေးဘူးလာအပ်တဲ့လူတွေကလည်းဥမာသူတို့အဲ့ဒါကိုလက်မခံလို့လည်းစိတ်ဆိုးတယ်တဲ့ကျွန်တော်အဲ့ဒါအဲ့လိုလူမျိုးတွေတစ်မျိုးဗျာမင်္ဂလာပါကုသိုလ်ဘုန်းဟုတ်ကဲ့မင်္ဂလာပါနော်လာအဲ့ဒါလက်မခံတာမဟုတ်ဘူးအဲ့တော့ကျွန်တော်ကနာမည်ရတဲ့ဗာနာမည်တည်းမင်းအင်္ဂလိပ်နာမည်တည်းမင်းတော့လူပုံတွေမပါတော့ကျွန်တော်မှတကောင်ချင်းဝင်ကြည့်ရတာလာအပ်တဲ့အကောင့်ပေါ်မှာမြောင်များစွာပဲမြောင်များစွာမသိအပြင်မှာတွေ့ကျင်တယ်ကျွန်တော်အပြင်မှာဆိုရင်တော့ညနေချောချောလာလာပါပါကိုကောင်းပါလေးဆိုရင်တော့ကျွန်တော်တွေ့ကျင်တယ်စိတ်ဝင်စားတယ်ကိုဖုံးနေပြီးတော့ရွှေ့မှာတဲ့ထွန်းမြတ်နိုင်တဲ့တွေ့နေုံပဲတဲ့အဆောက်6ကျောင်းဗျာကားပါဒီကောင်းလေးဒီကောင်လေးတိုင်းပြည်ကိုဗျာဟိုပေါ့နော်ခါလေးကြာကျွန်တော်လေးအဘဦးမင်းအောင်လိုင်းကျွန်တော်လဲအားမရဘူးတိလားအားမရဘူးအားမရဘူးဆိုတာပေါ့နော်ပြည်သူတွေလဲအားမရဘူးပေါ့ဗျာဘလို့သူများတွေကမေးတော့ညင်မမီတော့ဘူးပေါ့ကျွန်တော်တို့တော့မမီတော့ဘူးဘာတွေလုပ်နေရလဲပေါ့ဘလို့မျိုးနဲ့အခုဒီပွဲကိုဟုတ်ဟိုတိုက်စစ်စင်မလဲပေါ့ကျွန်တော်တို့မှာဆိုလဲဗျာစဉ်းစားကြည့်ကြည့်နေ့တနေ့မှကျွန်တော်မနာဘူးကျွန်တော်ခီးထွက်တော့လေးပဲဒီလိုက်နာပြီးတယ်ကျွန်တော်လည်းတွေ့ရတယ်အကုန်ပြောနေတယ်နော်တွေ့ရတယ်အကုန်ပြောပြီးနေတယ်မတွေ့ပါဘူးမတွေ့ဘူးမတွေ့ဘူး PDF တွေကိုလည်းမနေနေနိုင်ပဲအလထိုင်ကြည့်နေတာ PDF တွေများတဲ့များလာနေပြီးတယ်အခုချိန်မှတော့ဒီတန်တွေခံနေကြတာပေါ့ဗျာအမှန်တာပေါ့ဗျာနော်အမှန်တာပေါ့ကျွန်တော်ကပြောပြီးပြီလေဟိုသူကကျွန်တော်ပြောမယ်ကျွန်တော်ပြောမယ်ပေါ့နော်ဒါကကျွန်တော်အရှိတရားပြောတာတက်ကက်လွဲသွားတာပေါ့နော်ဟိုသူကလွယ်လွယ်လေးနဲ့ငြိမ်သွားမယ်ထင်တာမစဉ်းစားတာတစ်ချက်ရှိတယ်ဗျလူကနှစ်ဖက်လုံးမှာရှိတယ်ဟုတ်ကဲ့စာရာပို့ထားလိုက်ကျွန်တော်လက်ခံပေးမယ်ဟိုဒီဘက်တစ်ဖက်မှာဖုံးရှိတယ်လို့ဟိုဘက်မှာလည်းဖုံးရှိတယ်နော်ဒီဘက်တစ်ဖက်မှာအခုသတင်းတွေရတယ်လို့ဟိုဘက်တစ်ဖက်မှာလည်းသတင်းတွေရတယ်အဲ့တော့ဒီနိုင်ငံရေးပြည်စင်အရေးအခင်းမှာနိုင်ငံရေးပြည်စင်အရေးအခင်းမှာတီတီငြိမ်ငြိမ်နဲ့နော်ပြက်ပြက်သားသားပေါ့နော်ဟိုမနှိမ်နှင်းလိုက်ပဲနဲ့နှိမ်နှင်းတော့လေလူမြင်တာပဲမန္တလေးတို့ဘာလို့မှလက်ဖက်ဆိုင်တွေမှာဝင်ပန်းတာလို့တကယ်ကွန်မတိုအထူးတပ်ဖွဲ့တွေအာရာဖက်တွေနဲ့ဝင်တာလို့လူကမြင်တာပဲအစဲခံနေရတာပဲနော်အဲ့လိုလုံနေမဲ့အစားအစိုးရမာရှယ်လောကောင်းကောင်းထုတ်ပြီးတော့မာရှယ်လောထုတ်တဲ့နေရာမှာအပြက်ဟုံးရမှာသိရမလားမဟုတ်လားအပြက်ဟုံးရမှာလေအပြက်မဟုံးတော့အခုမသေးနဲ့မသေးတိုင်းတဲ့လူပေါင်းမြောက်များစွာအခုသေနေရတယ်အခုဘာဖြစ်လဲနောက်ဆုံးစီရှမ်းပြည်နယ်မြောက်ပိုင်းစစ်တလင်းဖြစ်လာတယ်စကိုင်းတိုင်းစစ်တလင်းဖြစ်တယ်မကွေးတိုင်းစစ်တလင်းဖြစ်တယ်ဟုတ်လားကရင်ပြည်နယ်တပီလုံးစစ်တလင်းကရင်ပြည်နယ်ဘက်ဆိုတပီလုံးရလို့မဟုတ်ဘူးဗျာဒီ KNU တောင်းရမ်းသူရှိနေတဲ့စစ်တလင်းဖြစ်တယ်နော်အခုတကားမှမကြဘူးတဲ့ဟိုရန်သူအခုတည်းရှိုးအတွက်နေတော့နော်စစ်တပ်ကစစ်တပ်လို့ပဲလောက်ရမှာနော်စစ်တပ်ကစစ်တပ်လောက်ရမယ်ဆိုတာခင်ဗျပြည်သူဆိုတာမပြောနဲ့ပြည်သူဆိုတာပြည်သူအမျိုးမျိုးရှိတယ်ခင်ဗျားတို့ဟိုပြောခင်ဗျားတို့လည်းမထူးဒေါ်စုကြည်နောက်လိုက်တယ်လားမသိဘူးเนาะပြည်သူနဲ့ဒေါ်စုကြည်လည်းပြောတာကျွန်မဘက်မှာပြည်သူတွေပဲရှိပါတယ်ပြည်သူတွေတင်မှာကြောက်လို့ဆိုဘာမှတင်မှာကြောက်เสียမှာမလို့တင်းတင်းတည်တိုင်းတဲ့ပြည်သူကတင်းကိုတင်ရတိုင်းပြည်မငြင်းချမ်းအောင်တိုင်းပြည်ပြတ်လို့ပျက်စီးလို့အောင်เนาะတိုင်းပြည်ကိုဒုက္ခဖြစ်အောင်တိုင်းပြည်ကိုအဖက်ဖက်ကနေပြီးတော့မှเนาะအလုံးစုံပြတ်သွန်းအောင်လုပ်တဲ့ဟိုစားပြည်သူမဟုတ်ဘူးလေဗျာခင်ဗျားတို့အကြမ်းဖက်ကြော်ညာထားတာပဲเนาะနော်တိုင်းပြည်ကိုအပြက်ဖတ်လို့တဲ့ပြည်သူကပြည်သူမဟုတ်ဘူးဗျအဲ့ဒါအချိန်မုန်းရမှာအဲ့ဒါတွေကိုမချိန်မုန်းနေပဲနဲ့အခုချိန်ထိနော်ဘဝလာပြီးတပြေးပြေးနဲ့နော်တပြေးပြေးနဲ့လာနေပြီလာနေပြီဆိုအောက်ကဒီစီရေးအရာဒီဘျူစင်းနီးဘျူဟာအရာအစစအရာအားလုံးအရာကနော်တွေးနေမှာပဲလေအပြင်းလေဆိုလေပြင်းဦးလေတွေးနေမှာပဲလေပြင်းဦးလေမှာလေစစ်တပ်ဧရိယာကြီးဟာသူတို့လည်းမသိဘူးလေသူတို့မသိအောင်သိအောင်လုပ်ပြရမှာနိုင်ငံခေါင်းဆောင်တာဝန်ပဲဟောငါတို့အဖဘာများလုပ်နေလဲဟောအဖအထူးချုပ်ကြီးတို့ဘာတွေလုပ်နေရလဲဟမ်တပုန်နေအောင်မှာနှောင်းချုံမှာလဲတိုက်နေပြီဟောနှောင်းချုံမျိုးလဲနှောင်းချုံမှာဆိုလဲမှာရှိတာပဲတစ်တစ်လေးတစ်တစ်ငါတွေမှာကြောင်မဲမှာဆိုလဲမှာ900တိဟိုဘက်မှာတီဘောမှာဆိုလဲ23တိနော်ကြောင်မဲမှာလဲအခုအင်အားတွေပေါ်နေတဲ့ကြောင်မဲနောက်ချမ်းထဲမှာနော်စကိုင်းတိုင်းနဲ့မကွေစစ်မြေပြည်ပြည်နယ်တိုင်းတွေပို့တိုးလာပြီတဲ့ဟုတ်တယ်လေအဲ့လိုတိုးလာမှာပေါ့တိုးလာတော့ဟိုဘလို့လုံမှာတော့
အခုအကြံအာပြောပြည်သူလူထုတွေသွားလို့လာလို့မရတော့ဘူးလေအခက်အခဲကြက်တဲတွေမျိုးစုံတွေ့ပြီလေဟုတ်လားလူဆိုတော့ဥမတော်မှသီလဆောင်နိုင်မှာဥမမတော်လို့ဒီသူသီလမဆောင်နိုင်ဘူးအဲ့ဒါဘာသဘောတရားလဲကျွန်တော်ပြောချင်တဲ့သဘောတရားတကိုးတွေတကြိုးတွေလူရက်တွေခိုးဆိုးနိုင်တယ်နော်တိုင်းပြည်မှာခိုးဆိုးလူနိုင်တယ်မဟုတ်ကောက်ကတွေလှုပ်တော်မယ်နော်ဆေးတွေမောင်ခိုးတွေတဲလာမယ်တဲလာပြီးမြန်မာပြည်တော့ပြန်မယ်လုံးပါပဲပတ်သက်မရှိတဲ့လူကစားရမယ်တောင်းရမယ်လူကခမည်းကဗျာဘုံတစ်လုံးတစ်ခွဲခိုင်းတော့2,000 3,000ပေးပြီးတော့ဘုံခွဲခိုင်းတာဗျာဘုံကိုပတ်သက်2,000 3,000ပေးပြီးတော့တော့မှခွဲတဲ့လူရှိတာပဲကျန်တဲ့လူကတော့ပါမွားဖို့ခမည်းလုံးပါဖို့ယောမင်းဒီထုံလေးမင်းမန္တလေးကိုတည်သွားပေးလိုက်ယောမင်းကို5သိန်းပေးမယ်ဆိုကပြီးတော့တည်မှာနော်ကပြီးတည်မှာလူဆိုတာမရှိခိုးလာရမှာစားလာမှာတောက်လာမှာကောင်းတော့တော့3ရက်ရှိပြီလက်ခံပေးမယ်ဗျာเนาะကျွန်တော်လည်းမတော့အဲ့နေဝင်းညီတွေနဲ့အဲ့နေဝင်းညီတွေနဲ့ပဲကျွန်တော်ကိုလာပြီးတော့မှလာချင်းထည့်ပြီးတော့တိုက်တဲ့လူတွေများနေလို့အားကြောင့်မလို့เนาะအဲ့တော့ကိုစိုးလူနိုင်အခုမျိုးထဲမှာတော့မှခင်ဗျာပတ်စံ2,000 3,000ပေးပြီးတော့မှဘုံခွဲလို့ရနေတဲ့ခကြီးထဲမှာခင်ဗျာအခုလိုမျိုးရှမ်းမြောက်တပြောက်လုံးခင်ဗျာစီးပွားရေးအကုန်လုံးကျဆင်းသွားတာဟမ်ငကိုရရမှာအရှမ်းမြောက်မှာဆိုခင်ဗျားကလည်းရာမခင်ဗျားမန်ဘိတ်တို့ဘာလို့မှာဆိုတလုံး900လောက်ပေး900ကို3လုံးရရတယ်ဟောရှမ်းတောင်လည်းလှုပ်လာပြီတကယ်ပြီးရောနားရောအေးရောနော်ကျွန်တော်တို့လည်းဘာနေဖြစ်မယ်မသိတော့ဘူးဟုတ်ကဲ့ပို့ထားကျွန်တော်ကြည့်လိုက်နောက်ပိုင်းပို့ရင်ကျွန်တော်ဟိုဟာပို့ခန့်ပတ်ရေစကန်ဘုံကျဲတယ်မှာလာပြန်ပြီနောက်ဆုံးဒီရပိုင်းတွေပို့ချင်စစ်ဘုံးတွေကောင်းပို့တော့စစ်ဘုံးတွေကလိုက်လွန်လို့မရသေးတော့လေလိုက်လွန်လို့မရတော့အဲ့အကောင့်ကနေဒီလိုအခုဓာတ်ရိုက်ကြည့်ပြီးတော့ပြောလို့ရတယ်ဓမ္မကြည့်ဒီအကောင့်ကိုပို့လာတယ်ကလေးနဲ့တမူကြာကားလန်းပေါ်မှာတဲ့ PDF တွေတဲ့ကားလန်းတွေနေကြတာအများကြီးပဲတဲ့ကားလန်းမှာပဲနေရာယူနေကြတာပါတဲ့လေရင်နဲ့ချပါတဲ့ခန့်ပတ်ရေစကန်လေတဲ့ဘုံကျဲလိုက်တဲ့လူအများကြီးရှိတယ်ဟာခမ်းပါရေစကန်ကိုလည်းဘုံကျဲလိုက်ပါတဲ့ PDF ဒီ GI တွေအများကြီးပဲရှိတယ်တဲ့လှုပ်ရှင်လို့မလှုပ်ရှင်နေပြောရမှာကျွန်တော်တို့တာဝန်ဓမ္မနော်တရင်ပေးလာလို့နော်ကလေးနဲ့တမှုကားလန်းကလေးနဲ့တမှုကားလန်းကြောင့်မှာ PDF တွေကားလန်းပေါ်မှာရှိနေတယ်တဲ့နော်ကားလန်းပေါ်မှာပဲနေရာယူထားကြတာတဲ့လင်းရင်နဲ့ချပါတဲ့ကဲခမ်းပါရေစကန်လည်းတဲ့ဘုံကျဲလိုက်ပါတဲ့လူအများကြီးရှိတယ်တဲ့ PDF တွေအများကြီးရှိတယ်တဲ့ရေစကန်ထဲမှာဒါရီကပြောလာပြီးပါပြီဗျာဇော်ဘိုးရင်းတို့ကမလောက်တာတော့တက်နိုင်ဘူးဗျာခါလေကြရင်လည်းစိတ်လေတယ်ဟုတ်တယ်နေပြီးတော့ပြောင်းလာမယ်ကောင်းတယ်ကွာရှုပ်ဒီချိန်မှာမှအပြက်မရှင်းဘယ်တော့မှရှင်းနိုင်မှာမဟုတ်တော့ဘူးတဲ့နော်အမေရိကန်နဲ့အပေါင်းပါတွေယူကရိန်းအစ္စရေးနဲ့ရွာလည်နေတဲ့အချိန်နဲ့စစ်သားတွေပေးဆက်ခဲ့ရတာဆယ်စုနှစ်နဲ့ခြိနေပြီခြိရင်းနဲ့အများကြီးတဲ့တဘုံကိုအမြင့်မပြတ်ရင်တော့စစ်သားမလုံးတင်းတော့တာပဲတဲ့။နော်ဒီများရေးပြတာနော်အေးထွန်းမြတ်နိုင်ငံလေတဲ့အကန့်စကားတွေပြောနေပြီတဲ့တက်မတော်ထောက်ခံသူတွေအနေနဲ့တဲ့လက်နက်ကင်သိမ့်ပြီးထင်တာပဲတဲ့။တက်မတော်တွေဝင်ကြမှရမယ်လို့တော့ထင်ပါတယ်တဲ့မင်းသားတဲ့မင်းသားမဟုတ်ပါဘူးဗျာဇက်လိုက်ပါနော်အဲ့မှာပြည်သူတွေရဲ့အတန်ပဲဗျာဒါနော်ကျွန်တော်လှုပ်ကြံပြီးပြောနေရလည်းမဟုတ်ဘူးရှမ်းမြောက် operation 2029ရဲ့6ရက်မြောက်နေ့မှာမြောက်သုံးခွဲဟာတိုက်စစ်တိတိသာသာကြာဆင်းသွားတာကိုတွေ့ရတယ်တဲ့နေပြည်တော်ဘက်ကအထူးတပ်တွေကတဲ့တရုတ်ခွင့်ပြုချက်နဲ့တရုတ်ဘက်ကနေပြီးတော့တဲ့နောက်ဘူးပြန်သိမ်းဖို့ဝင်လာတယ်ဆိုတဲ့သတင်းလည်းကြားနေရတယ်တဲ့လေတပ်တော်စိတ်ကြိုက်ခွင့်ပြုထားတယ် helicopter တက်ပါတဲ့ helicopter တက်ပါရောက်ချလာတာမဆန်းပါဘူးတဲ့ဗာလဲတော့ကျွန်တော်မသိဘူးเนาะခဏနေကျွန်တော်ဖတ်အောင်မယ်အရင် KIA ရတဲ့ Krabwan တောင်ကျောကိုလည်းတက်သိနေတဲ့ဒူးကားနေတဲ့တက်တွေလို့လည်းသတင်းကြားရတယ်တဲ့ဒံပေါက် operation ရဲ့တဲ့ဒစိတပိုင်းပေါ်တဲ့ဒီတက်ပို့ထူးကြတာကလည်း KIA ကိုယ်တိုင်ကလည်းတချို့ PDF ကလည်းနေပြည်တော်ဘက်ကိုပြန်ဝင်သွားနေတာတဲ့နေပြည်တော်ကရဲအရင်နဲ့ပြန်လာခေါ်သွားတယ်ဆိုပြီးတဲ့တရားဝင်သတင်းထုတ်တာတွေဒါလက်ရှိ PDF တွေနဲ့တိုင်းရင်းသားကြားမှာပြဿနာတက်လာစေမယ့်တဲ့တချို့ဆိုတာတဲ့နဖူးမာတဲ့စာမရေးသားတာကိုတဲ့
ဘုံတန်ခံရတယ်တဲ့ KIA လက်နက်စက်ရုံဒီအားလျက်စစ်စက်ရုံခွမ်းမိုးအိမ်ရှိသမျှအရေးကြီးတဲ့နေရာတွေကိုလည်းတီနေရာ73လုံးအထိတဲ့အတိအကျပေးနိုင်တဲ့အမာခံတွေရှိတယ်တဲ့နေပြည်တော်ကပြောဆိုတာကိုလည်းထပ်မံအတည်ပြုသလိုပဲတဲ့မင်းကြီးတက်တွေတဲ့ KNU တွေကိုဖြိုခွဲရတာလည်းဒီလိုစပိုင်တွေကိုလည်းနှစ်ရှည်လာမြမွေးထားခဲ့ပြီးတော့တဲ့ခွမ်းမိုးတော်အလီကိုရင်မဖြစ်ဘူးလို့တဲ့ပြောမရဘူးတဲ့သူတယောက်ပဲမြန်မာပတ်ဖို့ရတာတဲ့ဘာဒီမှမသိတော့ဘူးကျွန်တော်လည်းရေးတာတွေပြတ်ပြမယ်ဖြက်စစ်တက်တွေတဲ့တားစစ်တွေတဲ့လက်နက်ကကြောင်းနဲ့အကြဆုံးများစွာနဲ့အချိန်ကျသွားတဲ့ရှမ်းမြောက်ကိုလည်းအာယုံလွဲဖို့စကိုင်းဘက်ကအကွက်ဖော်လာတာတွေတွေ့ရပေမဲ့ပြစ်ပေးအဆင့်သာပြစ်ပေးတော့မဟုတ်ဘူးချောင်းဦးမာမှာတကယ်ချနေရတယ်ဘယ်ပြစ်ပေးမလဲတရုတ်မြန်မာဆက်ဆံရေးကဘလောက်ခိုင်းပါလဲဆိုတာဒီစစ်ဖြစ်နေတဲ့ဒေသပါနိုင်ငံစည်းဝါးရေးပိုးလန်းမောင်းကြီးအပါအဝင်ယထာစားတာတွေကိုတဲ့မနေ့ကထပ်မံဆွေးနွေးကြတယ်တဲ့မူးကြီးနဲ့လောင်ကစားအခြားတရားဝင်စည်းဝါးရေးဒေသဖွံ့ဖြိုးရုပ်မယ်လို့ယူဆတယ်တဲ့ကရင်စစ်မျက်နှာကတော့တဲ့ BGS ကြောင်းနဲ့အားလုံးကြီးစိုးမျိုးတဲ့အဆင့်ကိုထိဖြစ်သွားပြီတဲ့အမျိုးသမီး PDF တွေပါတဲ့လက်နက်ထီလို့တည်တဲ့အထိပါလာတာတွေ့ရတယ်တဲ့နော်နိုဝင်ဘာ၄ရက်နေ့သတင်းစင်ပါတဲ့နော်အခုလည်းစစ်စကန်းတိုက်တာတဲ့မပီးသူကလည်းဘာရင်းနဲ့မသူအတီးနောက်တယောက်ပါလေအခုစစ်စကန်းတိုက်တာတဲ့မပီးသေးဘူးလို့သိရတယ်တဲ့မပီးနဲ့သေးကြဟေးနော်မတက်နိုင်ဘူးဖြစ်ကြငါတို့လည်းអော်ပေးနေတာပဲမလုတော့တော့ငါတို့လည်းမပြောတတ်တော့ဘူးနော်လုတ်ချင်လို့မလုတ်ချင်နေတော့ငါတို့တိုင်းပြည်ပေါ်ငါတို့တာဝန်ကြီးတယ်ဒါပဲပို့တဲ့တဲ့အကုန်ပြောပေးမယ်